အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဘစ်ပေါ်ရေရှင်ချန်နယ်နေကျူဇူလိုင်ပါခင်ဗျာကျွန်တော်အခုအထူးတိုင်းမှာရေရှင်ကြည့်ရမှာတော့ကိုစီရဲ့ဗီဒီယိုပဲဖြစ်ပါတယ်เนาะသူတို့ထိုင်းနိုင်ငံမှာဒီနေရာစမတ်ကတ်လုပ်တဲ့အရာပေါ့เนาะအဲ့ဒါသူတို့ထိုင်းနိုင်ငံတနေရာမှာတိုင်းမှာဒီပွဲလုပ်ရင်းနဲ့ဒီစမတ်ကတ်လုပ်တဲ့အစီအစဉ်လေးပေါ့เนาะတော်တော်လေးအားရဖို့ကောင်းပါเ
ဒီကိုရောက်လာတဲ့ဒီနေ့ပြောင်းတဲ့ဒီတိုင်းကိုသင်္ခါရမဒီကရမအားလို့သက်သာပြီးဒါရောဖြစ်ပါတယ်ကျွန်တော်ကတော့ဒီမြန်ရာဘွဲကပူစီရဖြစ်ပါတယ်ကျွန်တော်တို့ဒီညလာတဲ့ပွဲလေးကတော့ကျွန်တော်တို့တိုင်းပြည်အတွက်ဘောက်တူရာကဟောက်ပြီဒီကောင်ကမှဒီကောင်ကပွဲတူပါလေအခုကျွန်တော်တို့နိုင်ငံမှာအားလုံးပြည်တဲ့တိုင်းနဲ့တော့မြောင်းနိုင်အာနာတိုင်းနဲ့လို့အနန္တဘဝဖြစ်ပြီးလို့လုံးဝကြောက်ရပါဘူး။ဒီတော့ကံကိုရည်ရည်စစ်တပ်ကိုကန့်ကွက်ဖို့ရည်ရည်ဘယ်လိုပဲဒီတိုင်းပြည်ဖြစ်ပြီးတဲ့ကံကိုပြန်ပါလာတော့ဇမားပြစားရတဲ့ဖြစ်ပါလား။ဒါကြောင့်မို့ဘာတော့ဒီလိုဖြစ်နေစဉ်းစားကြည့်လိုက်ရင်တိုင်းပြည်ဖြစ်အနာကြောက်ကြတယ်။ဒါကြောင့်ဒီတိုင်းပြည်ကြည့်ကြပါ။ဒါရီကတော့လုံးဝနဲ့ကျွန်တော်ကြားရတော့အဲ့တော့ဒါမှဒီလိုရကျွန်တော်တို့ကိုယ်ရင်းကြီးအဲ့ဒါမျိုးလုံးဝမတူဘူးပြောရရင်ကျွန်တော်တို့တိုင်းပြည်အတွက်စားရောက်နေတဲ့ဒီစစ်အာဏာတကယ်လို့ကျွန်တော်တို့ဒေသအခုကျွန်တော်တို့ကိုယ်ရင်းတိုင်းပြည်ထောင်စုရတော့ဘယ်လိုမှမဖြစ်ပါဘူးစစ်စစ်မှာအရွယ်ရောက်ပြီးသားတွေဟောပုံရတဲ့စစ်စစ်မှာအရွယ်ရောက်ပြီးသားတွေဘယ်လိုရွယ်ရောက်ပြီးသားတွေတောင်းပြေရတယ်ကျွန်တော်ကကျွန်တော်တို့ပါစားလို့မဟုတ်ဘူးဆက်ကတ်တင်ပြရအောင်ဘုန်းကျွန်တော်တို့ဆက်တင်ရအောင်အဲ့ဒါမှဒီစံကြီးလေးမှာကျွန်တော်တို့ကောင်းတယ်မှာရှိတဲ့ဒီပုံမှန်မှန်အားလုံးတောင်းနေတယ်ကျွန်တော်တို့ကောင်းရင်ပြန်မှအဲ့ဒီဆက်အနာကိုဆက်ပြီးတော့ပြန်ကျွန်တော်တို့ပါတယ်သမီးတွေကြီးတွေပြစ်တယ်လက်သက်ပြီးတာတော်ကိုပြန်အဲ့ဒါမှလို့ကျွန်တော်တို့ခုမှကျွန်တော်တို့ဆက်ထုတ်ပါကျွန်တော်တို့ကိုယ်ရည်ရွယ်ကြတယ်ဘူရာကဒီပိုင်းကြည့်တယ်ဘူရာကတော့ပေါ်ပါတယ်ဆက်တယ်ပေါ်ပါတာပြန်လာပါကိုယ်ကတော့လည်းဒါမျိုးပဲလို့ရုပ်နိုင်တာပြောတယ်တကယ်လို့အားမင်းကတော့ပြောပြီးတော့စဉ်းစားပါဘူရာကလုံးဆောင်ပြပါအများကြီးလုံးရတယ်ဘူရာကသူ့လုံးနိုင်တယ်ကိုယ်လုံးနိုင်တယ်လုံးနိုင်တယ်ဒါမျိုးပဲလို့ဘူရာကလုံးနိုင်တဲ့စွမ်းအားတွေဒီတိုင်းမှာရှိတယ်အဲ့ဒါမလို့ဒုညာလုပ်ပြီးလုပ်လို့ဒီလိုဒုညာဘာလို့လုပ်လို့ကိုယ်တန်ဖို့ကိုကိုယ်တိုင်းမပိုင်ရဘူး။အဲဒီကငါကတော့ဒုညာကပါဝင်တယ်ဆိုတော့စိတ်ကိုဒုညာရဲ့ဘိုးကိုသူ။အဲ့ဒါမလို့ကိုယ်ဒီဝါကိုလုပ်ဖို့ကိုယ်လုပ်ဖို့လုပ်တယ်။ဒီနေ့ဒီနေ့ကောင်းနေတာပဲကျန်နေတာပဲဒီနေ့အဲ့ဒါလို့ကိုယ်နိုင်တယ်ကျွတ်။အဖက်ကနန်းကမျိုးလေး။ဘာကလည်းဝမ်းလို့ကြာမယ်။ကျွန်တော်တို့ဒီကျွန်တော်တို့ဖက်ကနန်းဟုတ်ကဲ့။အဲတော့ဒီဒီကတော့ပါလာတယ်ကောင်။ဒီလိုရပါ။နောက်ခုရှိတာကဘွန်နိုင်ရေးငါပြောက်သေးတဲ့ကောင်ကဘာဘူးမှလည်းမပြောပါဘူး။ကျွန်တော်တို့ဒီကဘုံရဖို့အတွက်ဉာဏ်ကြည့်ပိုင်းမှာစပေါ်ပြီးတော့စိတ်မှန်ကြည့်ဖို့။အဲတော့ဒီဘွန်နိုင်ရေးနိုင်ဖို့ဆိုတာလေအော်ကျွန်တော်တို့ဒီဒီအားလုံးစပေါ်ပြီးတော့ဘွန်နိုင်ရေးနိုင်အဲ့ဒါမျိုးကိုညာတဲ့မဟုတ်တော့ဘူးကိုတော့သူကသိတယ်အားလုံးပေါင်းပြီးကြတာလေကိုကသိတတ်ပြီလေအခုကျွန်တော်ကပြန်ကိုပြန်ရမယ်ဟုတ်ပါဘူးအဲ့ဒါကိုပြန်ပြောကြတာအဲ့ဒါကဘာလဲဆိုတော့သူပြန်ကိုပြန်ရမယ်တာကြတာတော့ပြန်လို့ရမယ်ကိုရဲလို့ရအဲ့ဒီကစားတဲ့ငွေအားလုံးရဲ့ဆန်းစဲရတာမျိုးကိုကျွန်တော်တို့ဒီစားတဲ့ငွေကလေးကိုပြန်ပြောတယ်ကောင်းတဲ့ကြတိုင်းတို့အပိတ်တိနဲ့ဓာတ်ရှင်ညာပြဲထားတဲ့လူတွေကတက်ဖို့တူမှုဖြစ်လာတယ်အပိတ်တိနဲ့တူမှုဖြစ်လာမယ်ကျွန်တော်တို့ကပြန်ပြီးတော့ပုံတောက်တောက်ရတယ်ဒီတိုင်းမှာတောင်းတာပြည့်နေတာဟုတ်ကဲ့အပိတ်ကမှသူကစကံတော့ပါတယ်ကိုယ်စကံကိုပို့ထားလိုက်တာနဲ့ကိုယ်ကံကိုပို့ထားတဲ့ဆရာကတော့ဘယ်တိုင်းမှရောက်ရလဲဒီမှာပြောရတယ်ဒါကဒီဥစ္စာကိုမှဘာကြံလို့အားလုံးဒီလိုဒီလိုဆိုတော့ဒါကြီးရဲ့ဘယ်အားလုံးကသမီးများတော့ဒီလိုဒီလိုပို့လို့ဒါကြီးပါတယ်ဒီနေ့ဒီလိုအဲ့တော့အခုနေ့စပြီးတော့
Okay,
ဒီကတော့နိုင်ငံတကာမတရားလုပ်တာကအလုံးစံပွင့်လုံးမှာတခုခုထိခိုက်ကြံရတာဒီသားနေရာမှာအစီအစဉ်ဖြစ်တာမျိုးကိုကျွန်တော်တို့ဆက်ပြောလာပါတယ်။ကျွန်တော်တို့ကလည်း live ပြီးတော့အဲဒီလိုဆက်နေကျွန်တော်တို့ဒီစီးလုံးပနိုင်တဲ့အရာတွေကိုဒီလိုကျွန်တော်တို့ဆက်ဆက်ပြီးတော့ဒီစီးမျိုးကိုဒီပါဘူးကိုဆက်နေရမှာဖြစ်ပြီးတော့အားလုံးကိုကျွန်တော်တို့ကဒီကတော့နေရာတွေမှာအရင်ဆုံးအခုဒီလိုဒီလိုပြင်ပြီးပါမယ်လို့ကျွန်တော်တို့ကရပ်ပါမယ်ဒါပြတ်ကြပါလို့ဟုတ်ကဲ့ပါကြည့်ကြည့်ပါနော်ဒီနေ့ဟုတ်တယ်လားဒီနေ့ကဒီပြောက်ချင်းကိုကြည့်ကြည့်ပါနော်ဟုတ်တယ်โอเคဒါကတော့ကိုစီးရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ထိုင်းနိုင်ငံကဒီရွှေမြမာလေးကတော်တော်လေးအားရဖို့ကောင်းတယ်เนาะလူတော်တော်ညီတယ်လို့ပြောအောင်ပါเนาะအဲ့တော့သူတို့ရထောက်ဖို့အားကြောင့်လဲဒီတော်လိုင်းရဲ့ဒီလောက်ထိသွားနေတာပါเนาะဒီထိုင်းနိုင်ငံကရွှေမြမာလေးကလေးစားပါတယ်เนาะโอเคဗီဒီယိုလေးကဒီလောက်ပါပဲเนาะကျွန်တော်နောက်ထပ်ဗီဒီယိုတစ်ခုနဲ့ပြန်ပြီးကြမှာเนาะ